Miss Grand International 2024 ပြိုင်ပွဲကြီးမှာ second runner up ဆုကြီးနဲ့ပဲကျင်းလာရတဲ့တဲဆုငယ်အားလုံးမိင်္ဂလာပေါင်းဗမိစ်နောင်ကနေကြိုဆိုလိုက်ပါတယ်မြန်မာလူထုကမကြုံစဖူးတခဲနဲ့အားပေးကြတဲ့ Miss Grand International 2024 ပွဲကြီးကတော့အောင်မြင်စွာနဲ့ပြီးဆုံးသွားခဲ့ပါပြီ Miss Grand International 2024 ရဲ့ final ပွဲကြီးကတော့အောက်တိုဘာလ 25 ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့မှာကျင်းပခဲ့တာဖြစ်ပြီး နိုင်ငံပေါင်း 80 ကအလှမ်တွေဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်အသက်17နှစ်သာရှိသေးတဲ့မြန်မာအလှမ်တဲဆုငယ်ကရန်ကျိုးစားတာကြောင့်တဲဆုငယ်ကိုထိုင်းနိုင်ငံရောက်မြန်မာလူမျိုးတွေကလည်းတကူတကတောင်းရအားပေးကြပါတယ် Miss Grand International 2024 မှာတော့ တဲဆုငယ်က second runner up ဆုကြီးကိုတိုက်တန်တဲ့စုခုရရှိသွားခဲ့ပါတယ် Miss Grand International 2024 တရဖို့ကိုစုခုသွားသူအိန္ဒိယအလှမ်ဖြစ်ပြီး first runner up ရရှိသွားသူကတော့ဖိလစ်ပိုင်အလှမ်ဖြစ်ပါတယ် Third runner up ဆုကတော့ပြင်သစ်လှမ်ကစုခုသွားခဲ့ပါတယ်တရဖို့ကိုမှမရရင်ယူသွားလိမ့်မယ်ဆိုတဲ့အလှမ်တဲဆုငယ်ကတော့ဒီနှစ်မှာ second runner up နဲ့တာကျင်းလာရပါတယ်လွန်ခဲ့တဲ့နှစ်ကတော့နေနေလေးကဖတ်စွမ်နိုင်စုကြီးကိုရရှိသွားခဲ့သူဖြစ်ကောင်းနေနေလေးရဲ့ခြေရာကိုတဲဆုငယ်ကအမိလိုက်မနေနိုင်ခဲ့ပါဘူးတေချာပြင်ဆင်ထားတဲ့ National Culture ဆုကိုလည်းမရလိုက်ပါဘူးမြန်မာပြည်သူပြည်သားတွေကတဲဆုငယ်အတွက်လောတမယား Vote တွေကိုပေးခဲ့ကြပါတယ်နိုင်ငံရဲ့အင်အားပြတဲ့စုဖြစ်တဲ့ လွန်ခဲ့တဲ့ 3 ရက်ခန့်အထိထိုင်းလာမယ်ဟာအင်စတာဂရမ်မှာအင်အားနည်းနေခဲ့တာဖြစ်ပြီးမြန်မာလာမယ်ကတော့အနည်းငယ်အားသာနေခဲ့ပါတယ်ညညွတ်တဲ့မြန်မာပြည်သူပြည်သားတွေရဲ့အင်အားကိုပြသခဲ့ပေမဲ့ Country Power of the Year ဆုကတော့ထိုင်းလာမယ်ကပဲရရှိသွားခဲ့တာပေါ့တဲဆုငယ်ကပြိုင်ပွဲကြီးမှာ Second Runner up ဆုကြီးဖြင့် Grandfather Vote Award MGI 2024 နဲ့ Iora ကပေးတဲ့ Iora Queen ဆုကိုလည်းရရှိသွားခဲ့ပါတယ် လွန်ခဲ့တဲ့နှစ်ကတော့နီနီလေးကပြိုင်ပွဲကြီးမှာ First Runner up ဆုကြီးဖြင့် Grand Pageant Choice Award MGI 2023 Winner Global Beauty Choice Awards 2023 Country Power of the Year 2023 Miss Popular Vote 2023 ဆုရုပ်ကိုပါရရှိပိုင်ဆိုင်သွားခဲ့တာပေါ့တဲဆုငယ်ကတော့အကောင်းဆုံးစ조사ခဲ့ပေမဲ့လည်းရသလောက်ဆုနဲ့ပဲကျင်းလာရပါတော့တယ်မြန်မာလာမယ်တဲဆုငယ်ကအသက်17ရွယ်ရှိပြီဖြစ်ကတောင်ကိုတူလေးတယောက်ဖြစ်ပါတယ် ပြိုင်ပွဲကာလအတွင်းမှာလည်းအလှမ်တွေကြားထဲမှာအရန်တောက်ပနေတဲ့အပြင်အင်္ဂလိပ်ဘာသာစကားကိုလည်းကြွညင်စွာပြောဆိုတတ်သူဖြစ်တာကြောင့်နိုင်ငံတကာမှာလည်းမျက်နှာပန်းလှသူဖြစ်ပါတယ်တဲဆုငယ်ကပြိုင်ပွဲအတွင်းမှာအသက်ရန်နဲ့မမျှတာတဲ့ဝေဖန်တိုက်ခိုက်မှုတွေကိုလည်းများစွာကြုံတွေ့ရပါတယ် ဝင်နောက်စုကြီးကိုမှန်းထားပေမဲ့လည်းလွှဲချော့သွားခဲ့ကစကန်ရန်နာဆုနဲ့ပဲအင်ပြန်လာရတော့မှာပေါ့ကိုထွန်းလွင်ကတော့ဒီပြိုင်ပွဲကိုအရန်စိတ်ပြတ်သွားပြီးသူ့ရဲ့ကောက်မှာဘိုင်း Forever လို့ရေးတင်ထားပါတယ်မြမကုံဆောင်နိုင်အောင်တဖွဲ့လုံးစ조사ထားပေမဲ့လည်းရလာတဲ့ဆုကတော့ဘလို့မှမထင်ထားတဲ့ဆုဖြစ်နေပါတယ် တဲဆုငယ်ကိုတာရော့ကဟောထားသလိုတကယ်လည်းမှန်ကန်နေပြီသူ့ကိုစိတ်သက်ကြောက်သွားမှာစိုးရိမ်နေကြပါတယ်အသက်17ရွယ်လေးကဒီလောက်စ조사နေတာကိုပဲခွန်ယူနေပေမဲ့လည်းဒီပွဲကိုတော့လုတ်ပွဲလို့ဝေဖန်နေကြပါတယ်ငွေချမ်းသာတဲ့နိုင်ငံဖြစ်တဲ့အိန္ဒိယကိုပဲစုပေးလိုက်လို့ဝမ်းသာသူတွေနဲ့ဝမ်းနေသူတွေနှစ်ဖက်ကွဲနေကြပါပြီထင်ထားသလိုမဖြစ်လာတာကြောင့်မြမပရိသတ်တွေကလည်းအရန်ဝမ်းနေကြပါတယ
ခဲ့ပါ အောင် နော် အားလုံးကို ကျေးဇူးတင်ပါတယ် နောက်ထပ် celebrity သတင်းများအတွက် ကျမတို့ရဲ့ page ကို like and follow လေးလောက်ခဲ့ကြပါ အောင် နော် နေ့တိုင်းအတွက်ပျော်ရွှင်ပါစေ